ပြည်သူတို့ရဲ့အတန်ကြားစေတော့ဟေးအယုတ်တမကောင်မအားလားမင်းက2020ခုရွေးကောက်ပွဲမှာမဲမတမမှုတွေရှိခဲ့လို့2008ခုခြေဥ်အရာအရေးပေါ်ကာလအဖြစ်သတ်မှတ်ပြီးနိုင်ငံတော်အာဏာကိုထိန်းသိမ်းခဲ့ရပါတယ်လို့ပြောခဲ့တယ်မဟုတ်လားအဲအဲ့ဒီမှာမင်းတို့အပြောအရာတော့မဲစင်းရင်းလွဲမှားမှုတွေက၃သန်းကျော်တောင်ရှိနေတာကလားဒါပေမဲ့ပြည်သူတွေယုံကြည်မှုရအောင်ဘယ်ဘဲယုံမှဖြင့်ဘယ်လောက်မှားယွင်းခဲ့တယ်ဆိုတာတွေခြားမပြနိုင်ဘူးမလားပြီးတော့အရေးပေါ်ကာလဖြစ်သတ်မှတ်ရအောင်ကလည်းနိုင်ငံတော်ကထိမရသိမရဖြစ်ပေါ်နေတာကဘာမှမရှိအဲပြောရမယ်ဆိုရင် NLD အစိုးရလက်ထက်9နှစ်တည်းမပြည့်ခင်ပါတည်းမြို့ပေါင်း86မြို့ကျေးရွာပေါင်း8538ရွာကိုလျှက်စစ်မှုရရှိအောင်ဆောင်ရွက်နိုင်ခဲ့တယ်မလားဒါပြင်ပြပကျွေးမီ38ရာခိုင်နှုန်းဆက်ခဲ့လို့မင်းတို့စစ်အာဏာရှင်တွေခိုးဝှက်ယူခဲ့ကြတဲ့အစင်ရဲဆုံးနိုင်ငံစီးရင်ဝင်ဖြစ်သွားတဲ့နိုင်ငံတော်ကိုလွတ်မြောက်အောင်ဆောင်ရွက်နိုင်ခဲ့တယ်မဟုတ်လားအခုမင်းအာဏာသိမ်းလိုက်မှရဲစစ်ကားတွေထုတ်လုံးမယ်လို့အပေါ်စားစည်းရုံးမှုတွေလုပ်ခဲ့ပြီးမယ်လေစီးပွားရေးမြို့တော်လို့သတ်မှတ်ထားတဲ့ရန်ကုန်မြို့မှာတော့အချိန်ပိုင်းနဲ့ပဲရဲစစ်ပေးနေရတယ်မဟုတ်လားဟမ်ကျန်တဲ့မြို့ငယ်တွေရွာငယ်တွေမှာတော့ရဲစစ်ကားတွေနေခင်မလားညကြပြက်ဆိုတဲ့အနေထားအဲ့ဒါခေါင်းဆောင်နိုင်ဖူးရဲ့အရေးချင်းပဲကွာဒါပြင်2008ခုခြေဥ်အရအရေးပေါ်ကာလဖြင့်သတ်မှတ်ပေးနိုင်တာတံမရမှအခွင့်အာဏာရှိတယ်မဟုတ်လားအဲ့ဒါကိုမင်းတို့ကအာဏာလွှဲပြောင်းမပေးတဲ့လက်ရှိတံမရဥဝင်းမြင့်ကိုတော့ဖမ်းဆီးချုံနှောင်ထားလိုက်ပြီးတက်ထွက်ဒုတံမရမြင့်ဆွေကိုယာယီတံမရကောက်ခန့်အရေးပေါ်ကာလသတ်မှတ်ပြီးအာဏာထိန်းသိမ်းလိုက်တဲ့လားဒီမှာမင်းတို့ကဘလို့ပဲကလိန်စစ်ညမ်းစင်ပြီးအာနာထိမ့်သိမ့်တာပါလို့ပြောပြောပြည်သူတရလုံးကတော့လေအာနာသိမ့်တယ်လို့ပဲသတ်မှတ်ထားလိုက်ကြတယ်အဲ့ဒီမှာမင်းအနေနဲ့ကာကြုတ်တက်တန်းတိုးခွင့်မရတာရောတမရယာဒုမရတာတွေရောကြောင့်အာနာသိမ့်တာကိုအာနာထိမ့်တာပါလို့လိန်ညာရရဲ့တမိုင်းအစဉ်ဆက်မင်းတို့စစ်အာနာရှင်တွေကနိုင်ငံ့အကျိုးထက်ကိုကျိုးစီးပွားအတွက်သာဆောင်ရွက်ကြတယ်ဆိုတာတည်နေတာကြောင့်မင်းတို့ရဲ့အာဏာသိမ်းမှုကိုနိုင်ငံတော်ပြည်သူတွေကလက်မခံနိုင်ကြောင်းဆန္ဒထုတ်ဖော်ခဲ့ကြတာပေါ့အဲ့ဒီကလေးကမင်းတို့ရဲ့အခြေအနေကိုမင်းတို့ရိတ်စားနားလည်သင့်တာပေါ့ကွာဒါပေမဲ့မင်းတို့ကလက်နက်ကင်ထားရင်ဘာမှစုဖြစ်စေနိုင်တယ်လို့ထင်မှတ်လက်ခံထားကြတာကိုဒီတော့ငြိမ်ငြိမ်ချမ်းချမ်းနဲ့ဆန္ဒထုတ်ဖော်ကြတဲ့ပြည်သူတွေကိုတပ်ပြတယ်အဲ့ဒီမှာတမတော်ဆိုတာပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်တွေကိုကာကွယ်စောင့်ရှောက်ပါမယ်လို့တစ္ဆာအဋ္ဌကံပြုထားရတာမဟုတ်လားအဲ့ဒီလိုပြည်သူတွေကိုတတ်တဲ့အချိန်ကစပြီးငါတို့နိုင်ငံမှာတက်မတော်ဆိုတဲ့အဖွဲ့အစည်းဆိုတာမရှိတော့ဘူးအေးမင်းတို့ကသာအရှက်မရှိမင်းတို့ကိုမင်းတို့တက်မတော်လို့ပြောနေကြတာငါတို့ပြည်သူတွေကတော့မင်းတို့ကိုအကြမ်းဖက်အဖွဲ့အစည်းလို့သာသတ်မှတ်ထားလိုက်ကြတော့တယ်ဒီတော့ငါတို့ပြည်သူတွေအနေနဲ့ကိုကိုကိုခုခံကာကွယ်ကြဖို့ကြိုးစားကြတော့တာပေါ့ကွာအဲ့ဒီမှာသမိုင်းရဲ့တောင်းဆိုချက်အရ PDF တွေပေါ်ပေါက်လာတော့တယ် NUG ဖြစ်တည်လာတယ်သူတို့ကပြည်သူတွေကိုအကြမ်းဖက်အဖွဲ့အစည်းရဲ့အနိုင်ကျင့်မှုရုပ်မာမှုတွေကနေလွတ်မြောက်အောင်ဆောင်ကျင်းပေးကြတယ်မယ်ဒီမှာငပုကပြောင်းပြန်ဆိုတာလိုပဲမင်းတို့က PDF NUG တို့ကိုအကြမ်းဖက်အဖွဲ့အစည်းအဖြတ်သမားတွေလို့သတ်မှတ်ထားတယ်တကယ်တော့မင်းတို့ကိုယ်တိုင်ကသာပြည်သူတွေရဲ့ပစ္စည်းဥစ္စာတွေကိုခိုးယူဖျက်ဆီးရွာတွေကိုမီးရှို့နေကြတာလေမင်းတို့ကမှသာအကြမ်းဖက်အသမာအစ်စ်နိုင်ငံကိုပျက်စီးအောင်ဖျက်ဆီးနေကြတဲ့အဖြတ်သမားအစ်စ်အခုဆိုမင်းတို့အာဏာသိမ်းခဲ့တာနှစ်နှစ်ပြည့်ဖို့ရပ်ပိုင်းမဲ့လို့တော့တယ်အဲ့ဒီမှာမင်းတို့ကတည်ရှိနေစေလို့ပြောတဲ့2008ခုခြေဥ်မှာအရေးပေါ်ကာလကိုတနည်းလို့သတ်မှတ်ထားတယ်လိုအပ်လို့ရှိရင်6လ2ကြိမ်တက်တန်းတိုးမြင့်နိုင်တယ်လို့ဆိုထားတယ်ဒီတော့အရေးပေါ်ကာလက2008ခုခြေဦးအရအများဆုံးနှစ်နှစ်ကာလသာရှိနေတာမလားဒီမှာမင်းအာနာသိမ်းခဲ့တာ2021ခုဖေဖော်ဝါရီလ1ရက်နေ့ဆိုတော့2023ဇန်နဝါရီလ31ရက်ဆိုရင်နှစ်နှစ်ပြည့်ပြီအရေးပေါ်ကာလပြီးဆုံးပါပြီ gain အယုတ်တမတော့မအားလိုက်ပါလို့မလားမင်းဘာတွေဆက်လုပ်
မင်းတို့အာနာသိမ်းယူခဲ့တဲ့အစိုးရစီကိုနိုင်ငံတော်အာနာပြန်လဲအနှင်းလိမ့်မယ်ဆိုတာတော့ပြည်သူတွေကရောင်လို့တော့မှစိတ်ကူးရင်မထားပါဘူး။ဘာရဲကွာ။မင်းတို့ရဲ့ရှေ့လုပ်ငန်းစဉ်၅ရက်ကိုလွတ်လပ်ပြီးတရားမျှတတဲ့ပါတီစုံရွေးကောက်ပွဲကြီးဝှက်ချီခြင်းပါပြီ။အနိုင်ရပါတီကိုနိုင်ငံအာနာပြန်လဲပေးအပ်သွားမယ်။ဟုတ်ဆက်။မသိလို့မေးရပါဦးမယ်။မင်းတို့ကရွေးကောက်ပွဲကျင်းပရအောင်အကြမ်းဖက်အဖွဲ့ကြီးကမင်းတို့လေတရားဝင်အစိုးရဟုတ်လို့လားမင်းတို့မှာရွေးကောက်ပွဲကျင်းပဖို့ဘာအခွင့်အာဏာမှမရှိတာခမည်းတော်ပြောသလိုကျုပ်တို့ကအကြမ်းဖက်အဖွဲ့ကြီးအကြမ်းဖက်အဖွဲ့ကြီးဆိုတော့ကျုပ်တို့လှုပ်ချင်တာမဖြစ်ဖြစ်အောင်လုပ်မယ်ဒါပဲအေးဒါပေမဲ့ပြည်သူတွေကရောနိုင်ငံတကာကပါမင်းတို့လှုပ်ချင်တာတွေကိုခွင့်မပြုဘူးလက်မခံဘူးဆိုတာကိုလည်းသိထားလိုက်ကြအခုဆိုအာဆီယံအလှည့်ကျဥက္ကဋ္ဌအင်ဒိုနီးရှားကအကြမ်းဖက်အဖွဲ့ကြီးဖြစ်စေခြင်းတယ်လို့အာဆီယံကလှုပ်ဆောင်နိုင်မယ်မဟုတ်ဘူးအာဆီယံဖြစ်ခြင်းတယ်လို့သာအကြမ်းဖက်အဖွဲ့ကြီးကလိုက်နာရလိမ့်မယ်လို့ပြောဆိုနေပြီမလားဒီမှာမင်းကနှစ်သစ်ကူးနဲ့85နှစ်မြောက်လွတ်လည်ရေးနေ့တွေကိုအခွင့်အရေးယူပြီးတရက်တာကန့်သက်ချက်ဖြည့်လျှော့ပျော်ပွဲရှင်ပွဲတွေလုပ်ပေးအားကစားပွဲတွေကျင်းပဂုံတူးဆောင်ပွဲတွေစိတ်တွေဖော်ခြင်းတော်ခြင်းပေးအော်ဘူရှုသမီးကြီးကိုကျင်းပတကယ်တော့အဲ့ဒါတွေကမင်းရဲ့တိမ်ငယ်စိတ်စိုးရိမ်စိတ်နဲ့ကြောက်ရွံ့စိတ်တွေကိုဖုံးကွယ်ပြီးတော့ဟန်လုတ်ဂုံခံနေတာမဟုတ်လားဟင်ဒါဖြင့်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုပြည်တွင်းရေးဆွတ်ဖတ်တယ်ဆိုတဲ့အချက်နဲ့ပယ်ချပြီးဂရုမစိုက်တဲ့ဟန်နဲ့ရွာတွေကိုဆက်ပြီးတော့မီးရှို့တံမရနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တို့ကိုထောင်ဒဏ်နဲ့ထတ်ချပြီးတော့ဗြိတိရှ်တန်ယုံနဲ့အမေရိကန်တန်ယုံတို့ကိုလူလေးငမြငါချောင်းနဲ့ဆန္ဒပြလိုက်တယ်။ဒါပေမဲ့ဇက်ကလုံးကတော့ပြင်းထန်သားလားဗျာ။ကမ္ဘာကြီးတို့အမေရိကန်လို့ဆိုပဲ။ဒီမှာအယုတ်တမကောင်မအားလာရင်မင်းကဘာမဆိုလို့ရဲနေမလား။ဒီတော့ဗြိတိရှ်တန်ယုံနဲ့အမေရိကန်တန်ယုံတွေကိုတချက်လို့ပိတ်ပစ်လိုက်ပါတော့။ဟမ်။မင်းမလုတ်ပိုင်ဝင်အပြစ်ရှိတယ်လေကွာ။ငကြောက်ငပုငပုငကြောက်ပါကွာ။ဒီသူတွေကိုတော့ထញက်လုံးခွေးနိုင်တယ်လို့ပေါ့ဗျာ။အဲဩစတြေးလျဂျပန်ဗြိတိန်အမေရိကန်သားတွေကိုတော့လွှတ်ပေးလိုက်တယ်။ဒီပအာကိုပစိန်ယူတဲ့။ဒီမဲ2022ခုနှစ်ကုန်ဆုံးလို့2023ခုကူးပြောင်းတာနဲ့အညီနှစ်သက်ကူစကားတွေလည်းကြားလိုက်ရတယ်ကွာ။အဲအဲ့ဒီမှာနာမည်ကျော်ဘုန်းကြီး၅ပါးရဲ့နှစ်သက်ကူစုတောင်းတွေလည်းကြားလိုက်ပါရဲ့ဗျာ။အတူတူနဲ့တက်ဆိုင်လားမတက်ဆိုင်လားဆိုတာတော့မပြောတတ်ဘူး။ခိုင်းတော့လေလုပေးလိုက်ကြဟန်တူရဲ့လို့သဘောထားလိုက်တော့တယ်ပြီးတော့ဝေးထားတဲ့သားကတော့ဖခင်အတိမတ်ပြုမခံရတော့တဲ့တိတ်ညွန်ဆိုတဲ့အကောင်ကတော့ CRPH NUG PDF တို့ကိုအလုံးစုံပြတ်သုံးရေးဝါဒီလူသက်ဓမြတိုက်အကြမ်းဖက်တယ်လို့ဆွဆွဲပြီးမအားလာရဲ့ဥဆောင်မှုအောက်ကတရားတဲ့ဘက်ရက်တည်တဲ့အမျိုးသားရေးဝါဒီတွေမုတ်ချအောင်မြင်ရမယ်လို့ပြောတော့တကွာတခါခင်မောင်ဆွေဆိုတဲ့အကောင်ကလည်းဒီမိုကရေစီဆိုတာရွေးကောက်ပွဲနဲ့တောင်ရင်ထူထောင်လို့ရတဲ့စနစ်မျိုးပြည်သူအလုံးကရွေးကောက်ပွဲဖြစ်မြောက်ရေးကိုဝိုင်းဝန်းကြိုးပမ်းကြပါလို့တိုက်တွန်းသွားတော့ကွာဒီမှာအယုတ်တမကောင်မအာလာကြီးအဲ့ဒီနိုင်ငံရေးအချောင်တော်မှာနှစ်ယောက်ရဲ့စကားကိုအာရဝမ်းသာကျေနပ်မနေနဲ့အောင်ဘာလို့လဲဆိုတော့အဲ့ဒီနှစ်ယောက်ကမင်းကလူရသွင်းထားလို့မင်းကိုကျွေးသခင်လို့သတ်မှတ်ထားကြတဲ့ကောင်တွေမျိုးပါဒီမှာမင်းကိုလက်နက်ကင်တော်လန်နေကြတဲ့အဖွဲ့စည်းတွေရဲ့နှစ်တကူစကားတွေကိုလည်းနားထောင်ကြည့်လိုက်အောင်ကချင်းကရင်နဲ့ TNLA MNDAA နဲ့ AA မီနာမဟာမိတ်တွေကတော့မင်းကို2023ခုနှစ်အတွင်းမှာပဲဗမာတိုင်းရင်းသားတော်လှန်ရေးအဖွဲ့စည်းတွေနဲ့လက်တွဲပြီးအမြင့်ပြတ်တဲ့အထိချိန်မုံသွားကြမယ်ဆိုပါလားအဲ့ဒီပြောဆိုသံတွေကိုမင်းလည်းကြားလိုက်မိဟန်တူပါရဲ့အေးဒါကြောင့်လဲတမရမဖြစ်ရင်တမရအဆောင်ရောင်နေမဝေးရမစင်ရမှာကိုပူပန်ပြီးဂုံတူးဆောင်ဖွဲတွေပေးတဲ့နေ့မှာတမရအဆောင်ရောင်ဆက်လွေတွေဝေးလိုက်တာမလားမင်းကလေအရှက်မရှိတဲ့နေရာမှာတော့အော်ချလောက်ပါပေးတယ်တချို့ကတော့မင်းကိုတမရယူယူနေတာလို့ဆိုကြလေရဲ့ကွာ gain မင်းတို့အကြံဖက်အဖွဲ့စည်းကလည်း2023ခုနှစ်အတွင်းမှာရွေးကောက်ပွဲကိုအကြမ်းလက်မရှိအောင်ကျင်းပသွားမယ်လို့ဆိုတယ်တို့ပြည်သူဘတ်တော်သားတွေကလည်းမင်းတို့ကိုအမြင့်ပြတ်အောင်ချိန်မုံသွားကြမယ်လို့တက်လှမ်းလိုက်ပြီဒီမှာမင်းတို့ဘလို့ပဲကြွားလုံးဝါလုံးနေပျော့ပျော့2023အတွင်းမှာတော့မင်းတို့အနေနဲ့ရွေးကောက်ပွဲမကျင်းပနိုင်တာတော့သိကြတယ်အေး
2023ခုနှစ်တွင်မင်းတို့ကိုအမြင့်ပြတ်အောင်ခြေမုံနိုင်ဖို့ဆိုတာကတော့တို့ပြည်သူတွေရဲ့ပုံမူညီညွတ်တဲ့အားပေါ်မှာတည်မီတာပေါ့ကွာဒီမှာတို့ပြည်သူတွေညည်ရလားညည်တယ်ဟေးညည်တယ်ဟေးဟေးအယုတ်တမကမအားလိုက်ဟမ်ကြားလိုက်သလားပြည်သူအတန်တွေຫນွေဦးတော်ထာကြီးအောင်ရမယ်စာရေးသူဒေါင်းနီရဲ့ပြည်သူတွေရဲ့အတန်ကြားစေတော့ဆိုတဲ့စောင်းမကိုကျွန်တော်ຫນွေဦးမောင်ကတင်ပြပေးခဲ့တာပါ